ဂျပန်နိုင်ငံကအင်ရှင်အဖြစ်ကျင်းပတဲ့မဲခေါင်ဂျပန်ဆမ်မစ်ဆာရီမိုနီအခမ်းအနားမှာနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ဂျပန်နိုင်ငံဝန်ကြီးချုပ်ရှင်ဆိုအာဘေမဲခေါင်ဒေသအာဆီယံဝန်ကြီးတွေဟာဂျပန်နိုင်ငံတိုကျိုမြို့အကာဆာကာပဲလစ်ဟိုတယ်မှာမဲခေါင်ဒေသရင်းနိုင်ငံတွေဖြစ်တဲ့မြန်မာ၊ထိုင်း၊လာအိုကမ်ဘောဒီးယား၊ဗီယက်နမ်တို့ကဘောလုံးအဖွဲ့ချုပ်ကထရီဒုတိယကထရီထွေထွေအတွင်းရေးမှုတွေနဲ့ U19 အသင်းခေါင်းဆောင်တွေကိုရင်းနှီးစွာတွေ့ဆုံနှုတ်ဆက်ခဲ့တယ်လို့သိရပါတယ်အဲဒီခဏမှာဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကဂျပန်နဲ့မဲခေါင်ဒေသရင်းနိုင်ငံတွေပုံမချစ်ကြည်ရင်းနှီးမှုရရှိစေဖို့အတွက်ဘလုံးအားကစားနည်းနဲ့ဆက်ဆံပူးပေါင်းဆောင်ရွက်တာဟာများစွာအကျိုးရှိပြီးဂျပန်မဲခေါင် U19 ပြိုင်ပွဲလိုဖိတ်ခေါ်ပြိုင်ပွဲတွေကဒေသရင်းနိုင်ငံတွေကိုချစ်ကြည်ရင်းနှီးမှုပုံမရရှိစေလို့များစွာဂုဏ်ယူဝမ်းမြောက်တယ်လို့ပြောကြားခဲ့ပါတယ်။ဒါ့အပြင်မဲခေါင်ဒေသရင်းဘလုံးအားကစားအစင်တန်းနဲ့ပုံမမြင်မလာစေဖို့ဆန္ဒပြုတယ်လို့လည်းထပ်လောင်းပြောကြားခဲ့ပါတယ်။မဲခေါင်ဒေသရင်းနိုင်ငံတွေရဲ့ဘလုံးလော့ကပုံမဖွံ့ဖြိုးရေးအတွက်လည်းတိုကျိုမြို့မှာမြန်မာနိုင်ငံဘလုံးအဖွဲ့ချုပ်ဥက္ကဋ္ဌဦးစောစော၊ထိုင်း၊ဗီယက်နမ်၊လာအို၊ကမ်ဘောဒီးယားနဲ့ဂျပန်ဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌတွေဒုတိယဥက္ကဋ္ဌတွေနဲ့အထွေထွေအတွင်းရေးမှူးတွေဟာအတူတကွတွေ့ဆုံဆွေးနွေးခဲ့တယ်လို့သိရပါဗျ။အဲဒီဆွေးနွေးပွဲမှာမဲခေါင်ဒေသဘောလုံးအဖွဲ့ချုပ်တို့ရဲ့ထူထောင်ဖွဲ့စည်းပြီးဒေသရင်းနိုင်ငံတွေအချင်းချင်းပူးပေါင်းဆောင်ရွက်ကလူငယ်ပြိုင်ပွဲတွေပုံမကျင်းပနိုင်ရေးအမျိုးသားအမျိုးသမီးနဲ့တက်တန်းအလိုက်ပြိုင်ပွဲတွေအောင်မြင်စွာကျင်းပနိုင်ရေးဒီစနစ်နဲ့ပညာရေးဆိုင်ရာသင်တန်းတွေဖွင့်လှစ်ရေးလူငယ်ဘောလုံးပွဲတော်တွေကျင်းပရေးတို့ကိုထည့်သွင်းဆွေးနွေးခဲ့တယ်လို့သိရပါဗျ။